ထေသားမမောင်တယောက်ကုမ္ပဏီကအပြန်မှာကားပြက်လို့အတက်ချီကစ်လေးကိုဆွဲပြီးအင်ကိုချေချင်းဒိုးလာပါတယ်ဟူးပူလိုက်တဲ့နေကွာလူလည်းအပူရှက်သေးတော့မှာပဲအမေကလည်းဘာလို့များမျိုးစုံကနေရသည့်ဆိုင်မှာလာနေရတာလဲကွာခုတော့တိတ်အလုရှုပ်တာပဲအဲ့ဒီအချိန်မလန်းမကမ်းမှာဖွင့်ထားတဲ့တမော်တီတောင်းဆိုင်လေးကိုတွေ့တာနဲ့မမောင်လည်းဘာမှစဉ်းစားမနေတော့ပဲဝင်ချလာပါတယ်အဲ့ဒါကတော့အထောင်းတယ်လေးခင်ထားရဲ့ဆိုင်မှာအမကြီးအထောင်းတစ်ပွဲမမြန်လို့စမ်းပြအေးမောင်လေးအမဆိုင်မှာတင်မော်တီတောင်းကရောင်းဖို့ပဲရှိတာဈေးလူမိုက်တွေကိုအလကားမကျွေးဘူးရှင်ဟာအမရဲ့ကျွန်တော်ကလည်းဝယ်စားမှာပါဗျဈေးလူမိုက်ရုပ်လာလို့တင်ချာလေးလည်းပြုတ်ပြဲကြည့်ပါအောင်ဗျာစိတ်လေးတယ်ကဲအထောင်းတစ်ပွဲတာမြင်မြင်လုပ်ဗျာဘိုက်ကစားလှပြီအဲ့ခါကျမှခင်ထားလဲအားနာသွားပြီးလေးတန်းကိုရှော့လိုက်ပါတယ်ဟုတ်အမမသိလို့ပါတောင်းမှမှာတယ်နော်အမကလည်းနောက်လိုက်တာပါမမောင်ကတော့မကြတကြဆောင်းပြောလိုက်ပါတယ်ဟွန်းသူ့ရီစားလည်းမဟုတ်ပဲနဲ့လာနောက်နေသေးတယ်ရပြီခဏလေးစောင့်နေပါနော်ပြောပြောဆွဆွနဲ့အထောင်းတန်လေးခင်ထားဟာအထောင်းတစ်ပွဲလာချပေးပါတယ်မမောင်လည်းစကားပြောရင်းဆိုရင်အနည်းနားရောက်မှတစ်ချက်ကရှိုးလိုက်တာအပပလှလိုက်တာဗျာအသားဖြစ်ဖြစ်ကိုလုံးလှလှနဲ့ခင်ထားဟာစင်းရသားလမ်းမေးဈေးတယ်လို့တောင်ထင်ရစရာမရှိပါဘူးတထေးသမီးအလှပကြီးတွေအများကြီးတွေ့ဘူးပဲဒီလောက်လှတဲ့မိန်းကလေးမျိုးတစ်ခါမှမတွေ့ဘူးမမတခုလောက်မေးလို့ရမလားဒီမှာဈေးရောက်တာကြပြီလားဗျမကြသေးပါဘူးမောင်လေးရဲ့ဒီနေ့မှ2ရက်ထဲရှိပါသေးတယ်။အော်ဒါကြောင့်ကိုခါတိုင်းကျွန်တော်ကားနဲ့ဖြစ်ပြန်တိုင်းဒီဆိုင်မတွေ့ပါဘူးအောက်မိနေတာ။ဟုတ်တယ်ရှင့်။ဒါနဲ့စားပြီးရင်ဘယ်သွားကြမလဲဗျ။ဟင်တို့ကဆိုင်ရောက်နေသူလေဘယ်သွားရမှာလဲရှင့်။ဟာဟုတ်တာရောင်းသွားလို့ပါဗျာ။ဒါဆိုကျွန်တော်ပြန်လိုက်ပါအောင်မယ်ခင်ဗျ။နောက်လည်းလာပေးမယ်နော်မမ။ဒီမှာပတ်စံတတောင်ပြန်မအမ်းနဲ့တော့ဈေးဥပေါက်မို့အားပေးတဲ့သဘောထားပါဗျ။ဟဲမောင်လေးရဲ့ကျေးဇူးများကြီးတင်ပါတယ်ဒါပေမဲ့ပြန်အမ်းဟဲမောင်လေးပတ်စံ1000တန်ကြီးနော်ဟဲ့ဟဲ့မမဟာမင်းမချောလေးကြောင့်ရင်ခုန်နှုံးနေမြန်က1000တန်နဲ့1000တန်မှားပေးပြီးကြောင်ကရန်ထွက်သွားပါတယ်ဈေးရောက်မကောင်းပါဘူးဆိုမှမောင်လုတ်ပုံနဲ့အရင်ပြုတ်တော့မှာပဲနောက်တစ်နေ့မှလည်းတထေးသားမောင်တယောက်မယောင်မလဲနဲ့ရောက်လာပါတယ်အမကြီးတင်မော်ဒီကြောင်ပွဲရတယ်မောင်လေးခဏလေးစောင့်မေးပါနော်တထေးသားမောင်တယောက်အထောင်းနဲ့ခင်ထားကိုတွေ့စင်တာရောအထောင်းရတာကောင်းတာကြောင့်မှမောင်ကြီးမခွာနိုင်ဖြစ်ပြီးပြန်ရောက်လာပါတယ်အမရောင်းကောင်းရဲ့လားဗျဆိုင်ရလူသိမ့်မကြသူလိုပဲနော်ဖွင့်ငါစားမို့လို့လားမသိဘူးမနေ့ကလည်းကျွန်တော်လာတွေ့တော့ဟုတ်တယ်တယောက်မှမတွေ့မိဘူးအေးအများကြီးလိုပါပဲမောင်လေးရဲ့ကိုကတသက်ရှိရှိလုပ်ပြီးလဲသူတို့ကစိုက်ပုံစံကြည့်ပြီးမသက်ရှိမှုထင်လို့မစားကြတာစိုက်ပုံစံဟောင်းနေတော့မထိုင်ချင်ကြဘူးစိုက်ကြီးတွေမှာပဲစားချင်ကြတာကိုအဲ့ဒီချိန်မှာအချိန်လိုမောင်းလာတဲ့ကားတစ်စီးဟာခင်ထားရဲ့အထောင်းဆိုင်လေးကိုဝင်အောင်ပြစ်လိုက်လေရဲ့မိုးကလည်းရွာချလာပါတယ်မိုက်အချိန်ကြီးတော့မဟန်ဘူးဗျရဲတွေနဲ့ရှုပ်ရှုပ်ရှက်ဖြစ်ကုန်လိမ့်မယ်ခဏရှောင်နေကြအောင်ပြို့နှစ်ယောက်သားမိုးခုပုံနဲ့ပြဿနာရှောင်ဖို့အနာကလဲဆောင်တဲလေးစီပြေးလာကြပါတယ်ခင်ထားရဲ့ဆိုင်ကမြို့အစုံပဲကြတော့လက်ကွက်တွေနဲ့နီးတယ်လေတဝဝရွာနေတဲ့မိုးစိတ်ွယ်ရမှာလူစိတ်တွေကိုတမျိုးတမျိုးဖြစ်စေတာပေါ့ရှားတီကူတို့ကလည်းနော်ဘလို့လုတ်ကင်စားရမယ်ကိုမသိတော့ဘူးမကောင်းလိုက်တာနော်ဒါမှမဟုတ်ဇာတိဥဒုကကျွန်တော်တို့ဘက်ပါနေရများလားဘာဖြစ်လိုက်တာအော်ဒီနေ့ဈေးရောက်ရတာဘလို့အခြေအနေရှိလဲလို့ပါဗျာမြင်းတဲ့အတိုင်းပါပဲရှင်မောင်လေးကဒုတိယဖောက်တယ်လေဟင်ဒါဆိုပထမဖောက်တယ်ကဘာတူလဲအဲ့ဒါလဲမောင်လေးပဲလေရှင်မနေ့ကပထမဆုံးဖောက်တယ်ဟာတခြားဘာမှမလာဘူးလားခင်သားကချက်စပွဲမျက်စောင်းတစ်ချက်ထိုးလိုက်ပါတယ်မလာဘူးလေဒါရင်ဘက်ကသေးမလဲအရင်ဦးဆုံးဖောက်တဲ့ကပတ်စံအပြည့်မပေးသွားတော့ခတ်တာပေါ့ရှင်အဲ့ဒီချိန်ကျမှမောင်လဲသူ့ပတ်စံမှားပေးမိတာသတိရသွားပါတယ်ဟာအဲ့ဒီလိုလုပ်တာမကောင်းဘူးနော်တဲ့ဆိုးတဲ့လူပဲဗျာအဲ့ဒါပြောတာလေဒီမှာတစ်နေ့လုံးမှတစ်နေ့စားရတဲ့ဘဝပါဆိုနေမှာကိုအမြဲတမ်းအားတင်းထားပါတယ်ဒါပေမဲ့လောကကြီးကနေရတာခက်ခဲလွန်းပါတယ်မောင်ကြီးရဲ့ဒါနဲ့အမဖေနဲ့မေရောဘာလို့ကြတယ်လဲကျမငယ်ငယ်လေးကလေးကအဖေနဲ့မေကစိတ်ထောရခြင်းမတိုက်ဆိုင်လို့ကွာရှင်းသွားကြတာအမေတယောက်တည်းပဲကျမကိုပြုစုထွေးထောင်ခဲ့တာအခုဆိုရင်နှလုံးရောဂါနဲ့အမေဆုံးသွားတာ3နှစ်လောက်ရှိသွားပြီအဲ့ဒါဆိုအမရဲ့ဘဝကတကယ်ခက်ခဲတာပဲရှေ့ဆက်ဘဝဘာဖြစ်မှန်းတော့မသိပဲရုန်းကန်နေရတာပေါ့နော်ကျွန်တော်စိတ်မကောင်းလိုက်တာဗျာဒါနဲ့မောင်လေးရဲ့အိမ်ကရောဘလို့ချင်းနေရှိလဲပြောလိုက်ရင်ကြွားတယ်ထင်မယ်ဗျရေမီးစုံနဲ့လေးလေးခုံရေကန်အစ်ကြတဲ့ခစ်တစ်ခရိုနီတထေးသားဆိုတာမျိုးကကျွန်တော်ကိုပြောတာပေါ့ဗျာအခုဆိုဘာလုံးမှမလုပ်လဲအဆင်ပြေသလိုအဖေမေကဘီလီယံနဲ့ချီတဲ့ယင်းနှိမ့်မြုံနယ်မှုရှိတဲ့စီးပွားရေးရှိတယ်10ဘဝလောက်တုံးတယ်မကုန်နိုင်ဘူးဒါပေမဲ့အဖေ
ဖေကတော့ဆုံးသွားတာမကြသေးပါဘူးဟင်အဲ့ဒီလောက်ချမ်းသာရင်မောင်လေးဘဝအရင်ပြောစရာကောင်းမှာပဲနော်မဟုတ်ဘူးမအမမှားနေပြီဗျမှားတာမှအကြီးကြီးမှားတာစီးစိမ်ချမ်းသာတွေကြာနေရပါမယ်ကျွန်တော်ဘဝအချုံနှောင်နေကြမှာပဲတသက်လုံးရှင်သန်ခဲ့ရတာကျွန်တော်မွေးကလေးကကျွန်တော်အတွက်အနာဂတ်ပလန်ပုံစံကွက်အဆင်သင့်ရှိပြီသားဗျအဖေနဲ့မေမျောလင်းနေတဲ့စံပြသားမျိုးဖြစ်အောင်တအားရုန်းကန်ခဲ့ရတယ်စိတ်တွေတအားပင်ပန်းပြီးတည်ကျင်လောက်အောင်ဖြစ်နေတော့မှပေါ့အမားတို့လိုမျိုးလွတ်လွတ်လပ်လပ်နေချင်မိတယ်တကယ်ပါမမောင်စကားကြောင့်ခင်ထားလဲအတော်စိတ်မကောင်းဖြစ်သွားပါတယ်ဒါဆိုဘွားချင်းလဲမလားလဲတော့မလဲချင်ဘူးမရဲ့ဒါပေမဲ့ဘာဖြစ်အဲ့လိုပြောပြီးမောင်ကရှင်းရှင်းဆဆကြည့်လာတာကြောင့်ခင်ထားလဲစကားရပ်ပြီးရှက်သွားပါတယ်အမဘွားရဲကျွန်တော်ဝင်လာရင်ခွင့်ပြုနိုင်မလားယအိုးမောင်ရဲ့တဲလီရဲ့တိုင်ပေါ်မှာတော့အိမ်မြောင်မောင်နှံဟာချစ်ကြည်နူးနေကြလေရဲ့အဲ့ဒီလိုနဲ့နှစ်ယောက်သားမထင်မှတ်ပဲချစ်သူတွေဖြစ်သွားပြီးအချစ်နေကြုံခဲ့ကြတာပေါ့ပြီးတော့ကောင်မလေးကကောင်းလေးကိုသူ့အိမ်ခေါ်သွားပြီးတယောက်နဲ့တယောက်ပုံရင်နေအောင်မိတ်ဆက်ကြပါတယ်ချစ်ရဲ့ကိုကတိပေးပါတယ်အခုဆိုကိုတို့ကနှစ်ကိုယ်တစ်စိတ်ဖြစ်သွားပြီဆိုတော့အမေကိုခေါ်လာပြီးချစ်ကိုတယောက်ဝင်လာတောင်းရမယ်စောင့်နေနော်မောင်ကိုကျမယုံပါတယ်စောင့်နေမယ်နော်မောင်မီတို့လာရင်အခက်မို့လက်ဖားလေးတွေကြော်ထားပြီးမယ်လောလောလတ်လတ်ရလိုက်တဲ့ချစ်သူအသစ်ဆက်လေးနဲ့ကြည်နူးပြီးနောက်မမောင်ဟာအိမ်ပြန်လာပါတယ်အိမ်မှာတော့မမောင်မိကဒေါ်ငွေခင်ကြီးဟာစိန်တွေသီးနေအောင်ဝတ်ထားပြီးအကောင်းစားလဲသားဆိုဖာပေါ်မှာထိုင်ကဦးမျိုးလာပုံရတဲ့သားတော်မောင်ကိုလှမ်းအခက်ခက်နေလေရဲ့သားမောင်သားကိုကြည့်ရတာဦးမျိုးနေပါလားကွဘာတွေများစိတ်ချမ်းသာစရာရှိလို့လဲကွအမေတကယ်တော့သားချစ်သူရနေပြီဟင်တကယ်လားတကယ်ဘောမေရဲ့အမေချွေးမလောင်လေးကအလိမအိမ်မလေးဗျရုပ်လဲချော့တယ်အမေသားအတွက်အမေသွားတောင်းပေးပါနော်သားသူ့မမီးဟာမနေနိုင်တော့ဘူးဟင်ဘာတူလဲဘယ်ရသမီးလဲအဲ့ဒါပြောမှတင့်မတင်အမေကဆုံးဖြတ်ပေးနိုင်မှာပေါ့သားမေကိုမနှက်ဖြန်သားချစ်သူနဲ့တွေ့ဖို့ကိုယ်တိုင်ခေါ်သွားပါမယ်ဗျအမလီနော်ခစ်ကာလာသားသမီးတွေများခက်လာကြီးဟာအေးပါအေးအမေလိုက်ခဲ့ပါမယ်နောက်တစ်နေ့မမောင်နဲ့ဒေါ်ငွေခင်ဟာခင်ထားရဲ့အိမ်ကိုရောက်သွားပါတယ်ခေါင်းမိုးတွေဆုပ်ပြတ်ပြီးအမိုးကမလုံတော့တဲ့အိမ်ဆောက်ကလေးကိုကြည့်ပြီးဒေါ်ငွေခင်ဟာနှာခေါင်းရှုံလိုက်ပါတယ်ဒီရင်လားသားငါသားရဲ့ဒီလိုဆုပ်ပြတ်တဲ့မွဲတင်နေတဲ့မင်းကလေးကိုမှရွေးရလားမင်းအမေအောင်နေချိုးရင်းသွားပြီလားခင်ထားကတော့မတော်ရသေးတဲ့ရောက်ခမလောင်းကြီးကိုဝမ်းသာအားရကြိုးဆိုရှာတယ်အမေလာပါရှင်ဝင်ပါရှင်ကျမမေရိုးလာမယ်ဆိုလို့ထမင်းဟင်းတွေချက်ထားတာပါအစင်သစ်စားရုံပါပဲရှင်မမောင်မေတော်ငွေခင်ကတော့မျက်နှာကိုတင်းလိုက်ပြီးတားမောင်မင်းဘလို့စဉ်းစားပြီးဒီလိုမေမေတို့နဲ့အစင်တိုင်းချင်းမတူတဲ့မင်းကလေးကိုစဉ်းစားရတာလေမင်းကိုမေမေမတင်မဲဘူးလို့လားမေမေကဆင်းရဲတဲ့သူဆိုပြီးမနိုင်ချင်ပါဘူးဒါပေမဲ့မေမေသားလေးကိုလည်းမေမေဒီလိုမင်းကလေးမျိုးနဲ့လုံးဝသဘောမတူနိုင်ဘူးမင်းမှလက်ထပ်ရမယ့်သူရှိပြီသားမေမေဒီလိုမပြောပါနဲ့ဗျကျွန်တော်ချစ်သူစိတ်မကောင်းဖြစ်သွားမှာပေါ့ဗျာသူစိတ်မကောင်းဖြစ်လဲငါကြည့်မဆိုင်ဘူးအခုချစ်ချင်းမင်းငါနဲ့ပြန်လိုက်ခဲ့ငါအခုချစ်ချင်းငါတငယ်ချင်းသမီးနဲ့မင်းလက်ထပ်ဖို့ကိစ္စစီစဉ်မယ်ကျွန်တော်ကတော့သဘောမတူဘူးဗျနင်သဘောတူတာမတူတာငါမသိဘူးငါသိတာဒီလိုဘာကုန်းမှမရှိစွတ်ပြတ်တတ်နေတဲ့သူနဲ့သဘောမတူဘူးဆိုတာပဲမမေတော်ပါတော့ဗျာတခါလာလဲငွေတွေကုန်နေတခါလာလဲငွေတွေကုန်နေကျွန်တော်ချစ်သူစိတ်ရတော့ဘာဖြစ်လဲ तू ကမင်းမကောင်းလေးပါဗျသားသူ့ကိုချစ်တယ်မေဘလို့ပဲဖြစ်ဖြစ်သားသူ့ကိုလက်ထပ်မယ်မေအခုထိသားကိုဒီတက်တီရွယ်ထိပြုစုပြောထောင်ပေးခဲ့တာကျေးဇူးတင်ပါတယ်ဒါပေမဲ့ဒီတခါတော့သားနှလုံးသားပြောတဲ့အတိုင်းလိုက်နာပါရစေခင်ထားကတော့နာကျင်ကြေကွဲစွာဝင်ပြောလာပါတယ်မောင်ပြန်လိုက်ပါမောင်မေကကျမကိုသဘောမကျဘူးရှစ်ဆက်မတိုးတာကောင်းပါတယ်မောင်ရဲ့မဟုတ်ဘူးမင်းအဲ့လိုပြောလို့မရဘူးချစ်မင်းနဲ့ငါနဲ့မနေ့ကဘယ်ချိန်ထိရောက်ခဲ့တယ်ဆိုတာမင်းသိဆုံးမဟုတ်လားဘာနင်တို့ကအဲ့စင်အောင်ရောက်နေကြပြီပေါ့လေဟုတ်လားဟေးဒီမှာသားမောင်မမေမှာနှလုံးရောဂါရှိရနင်သိတယ်နော်အေးငါအလောင်းကိုမြင်ချင်တော့နင်အဲ့ဒီလိုလုပ်ငါမတားဘူးငါအာတုဘနဲ့မင်္ဂလာဆောင်ပြိုင်လို့ကြအမေရဲ့ဘာလို့ဒီလောက်ရက်ဆက်ရလဲဗျာပြောပြရတဲ့ဒေါငွေခင်ကတော့အောင်နိုင်သူအပြုံးနဲ့မိမ့်မိန်ကြီးပြုံးကလှည့်ထွက်လာပါတယ်အနောက်မှာအသက်မဲ့မျက်လုံးတွေနဲ့လိုက်သွားသူကမောင်မောင်ရဲ့ပေါ့ခင်သားတယောက်ကတော့ဝမ်းနဲ့ပလက်ငိုကြွေးပြီးကြံနေခဲ့လေရဲ့မောင်ရဲ့ပြောတော့ဖြစ်မနဲ့ဘရောမှမခွဲဘူးဘသူခွဲမခွဲဘူးဆိုအခုတော့ကျမရင်တွေကွဲပါပြီမောင်ရဲ့ကောင်မအနုလက်နဲ့ရွှေခွက်နှိုက်လို့ငါသားလို့အုပ်စဘောရုပ်ချောကြီးကိုမှတက်မှန်ရတာခန့်ပေါ့အဲ့ဒီနောက်မှာတော့တထေးမကြီးတော်ငွေခင်လေသူတငယ်ချင်းတထေးမကြီးဒေါ်ကြီးကျဲရဲ့သမီးပြက်ကလက်စိန်နဲ့လက်ထပ်ပေးဖို့ကြံပါတော့တယ်ကျမကတော့သမီးလေးကိုမြင်ပြီးအင်မတန်သဘောကျမိတယ်ရှင်
ကျမရဲ့သားမောင်နဲ့ဆိုနေနဲ့လားရွှေနဲ့မြပေါ့ရှင်ရွှေကိုရွှေချင်းထပ်မှမြတ်တယ်ဆိုတာဒါကိုပြောတာရှင်မမောင်ကတော့တထဲသမီးဖြစ်ပေမဲ့ဒဇက်ကလေးမှအင်္ဒရီမရတဲ့ဆက်စလူးမှပြက်ကလက်စိန်ကိုကြည့်မရပါဘူးဒါပေမဲ့ပြက်ကလက်စိန်ကတော့မမောင်ကိုမြင်မြင်ချင်းပြစ်ကျွေသွားပါတယ်ဘလို့ဟာကြီးပါလေရွှာပိုးထိုးနေတာပဲပုံစံဝကျမဘက်ကလည်းငင်းစရာမရှိပါဘူးရှင်ကျမသမီးလေးကိုဘိုင်းကောင်းကြောက်ပြီးဖြစ်အောင်တမင်တက်တက်လေ့ကျင့်ပေးထားတာရှင်ဒီနေ့ဆိုကျမသမီးလေးပြပြက30ပြည့်ပြီစိတ်တိုင်းကြမတွေ့လို့မပေးစားသေးတာဒါပေမဲ့တားမောင်ရဲ့ပုံစံကတော့ပြပြကြိုက်နေကွက်တီပဲရှင်ဟုတ်တယ်မိကြီးသမီးတအားသဘောကျတယ်သမီးတို့သားလောင်းကအသားဖြူဖြူအရက်ရှိရှိနဲ့ခန့်ကြောကြီးကိုရှစ်သမီးတို့ယူနီခုန်နေပြီမိကြီးနဲ့အန်တီလက်ထောက်ပေါ်မြင်စီစဉ်ပေးပါဘငွေခင်ကတော့ကျင်းနဲ့စွာပြုံးလိုက်ပါတယ်ဒါဆိုဒီတိုင်းမဲ့သဘောတူလိုက်ကြတာပေါ့ရှင်မင်္ဂလာရဲ့မြင်မြင်သတ်မှတ်လိုက်ကြတာပေါ့တာဘာလို့မျက်နှာမပြောသလိုဖြစ်နေတာလဲဟဲ့သားမောင်ရုပ်ကဘလို့ဖြစ်နေတာလဲဒီကောင်လေးကတော့လေအရှက်အကြောက်ကြီးချက်မရှက်နဲ့သားရဲ့အမြန်လက်ထက်ကြတော့မမေလည်းမီးရှိချင်းလာပြီသားရဲ့မမောင်လည်းညင်းမရတော့ပဲမရှိမနစ်တက်တဲ့မိန်းမနဲ့အတင်းအကျပ်လက်ထက်လိုက်ရတော့တယ်မမောင်ကပြက်ကလတ်စိန်နဲ့အတူအိမ်အောင်တဲ့ဘဝကိုဖျက်ဆီးနေရပြီမယ်စိတ်ကတော့လုံးဝအသက်မရှိတဲ့သေလူလိုဖြစ်နေခဲ့ပါတယ်မတရားကြဘူးငါ့ပေါ်မတရားကြဘူးခင်တာဘက်မှာတော့ဒုက္ခတွေတစ်ခုပြီးတစ်ခုရင်ဆိုင်နေရပါတယ်အိမ်ထဲမှာလူရှိလားဗျရှိပါတယ်ရှင်ကျွန်တော်ဒီလောက်အတွက်အိမ်လောက်ကလာကောက်တာပါတောင်းပန်ပါတယ်ရှင်လောလောဆယ်ဈေးရောက်ကလည်းမကောင်းသေးတော့အဆင်မပြေဘူးရှင်ကျေးဇူးပြုပြီးနောက်နောက်မှပေါင်းကောက်ပေးလို့ရမလားရှင်ဒီမဲ့ခင်တာကျွန်တော်တို့လည်းတည်သွားတဲ့ခမားမေဒေါ်မဲခင်မျက်နှာနဲ့ရက်တွေရွှေ့ပေးထားတာကြားလာပြီတကယ်လို့ပတ်စံမပေးနိုင်ဘူးဆိုရင်အချိန်3ရက်ပေးမယ်မြန်မြန်ထွက်သွားပါတော့ဗျာကျွန်တော်တို့လည်းအင်္ဂါသစ်ရှားမှာမို့လို့ပါဒီလိုနဲ့ခင်ထားလဲအိမ်လာကမတက်နိုင်ချစ်သူကလည်းပြစ်သွားဒုက္ခပေါင်းစုံနဲ့အိမ်လေးဆွဲပြီးထွက်လာခဲ့ပါတယ်ဟူးငါရှေ့လျှောက်ဘလို့များနေရမှာပါလေရှေ့ဆက်ဘဝကဘာမှမရေရတော့ဘူးဘာလို့ငါဘဝဒီလောက်ခက်ခဲနေရတာလဲဒီလိုပဲလမ်းပေါ်မှာလှည့်လည်သွားလာနေခဲ့ပါတယ်ဘာဖြစ်တာပါလဲခင်သားကရုတ်တရက်ရင်ဘတ်ထဲပြုတ်တက်လာပါတယ်ဘိုက်အောင်မီအန်ဂျင်နဲ့ခေါင်းတွေလည်းမူးတယ်အနီးနားကလမ်းသွားလမ်းလာဦးလေးကြီးကပြောလိုက်ပါတယ်ဒီလက္ခဏာတွေကကလေးမနင်းမှာကိုဝင်ရှိနေတာများလားကိုဝင်လားဒီလိုနဲ့စစ်ကြည့်လိုက်တော့အကြောင်းပေါ်နေတယ်ငါကိုဝင်ရှိနေပြီလားဟူးပတ်စံလည်းမရှိဘူးဒါပေမဲ့သားလေးရေအမေဘယ်လိုပဲဖြစ်ဖြစ်ရုန်းကန်ပြီးသားကိုကျွေးမွေးမယ်အဲ့ဒီချိန်မှာခင်သားဟာသူ့ဘဝမှာဘာတစ်ခုမှမကြံတော့ပါဘူးဒါကြောင့်ဘူးကုံပလုံးကောင်တွေကိုကောက်ကဘဝကိုရှေ့ဆက်ဖို့စဉ်းစားရပါတော့တယ်တစ်ဖက်မှာတော့မောင်မောင်နဲ့ပြက်ကလတ်စိန်တို့အိမ်တော်ကြီးဟာအေးတီအေးဆက်နဲ့ရှေ့ဆက်နေပါတယ်ရုံးမာတဲ့ချွေးမပြက်ကလတ်စိန်ဟာသူမစီးစစ်ထားတဲ့စီးကွက်ထဲမှာအစိတ်ခတ်လိုက်ပါတယ်အမေဒီဆေးကခွန်အားတို့အသက်ရှည်စေတယ်ပြောလို့တမီးကိုယ်တိုင်လှုပ်ထားတာတောက်ကြည့်ပါလားကျေးဇူးပါတမီးရေတမီးကတိတ်တိတ်တက်တာပဲအိုးဒါနဲ့ဆေးကဘာလို့ဒီလောက်ငန်နေရတာပါလဲပြက်ကလတ်စိန်ကကောက်ကျစ်စွာပြုံးလိုက်ပါတယ်အမေတမီးစီးစစ်တာနှစ်ချောင်းပေါ်နေတယ်ဘာနှစ်ချောင်းဟုတ်လားဟာငါမှမီးလေးရတော့မယ်ဒါပေမဲ့အမေမဟုတ်ဘူးမေတားရေအမေမခံနိုင်တော့ဘူးအမေပိုင်နဲ့တင်မောတွေရထားတွေလေရင်ကြီးတွေအမွေအားလုံးတားဟုတ်ပေးခဲ့မယ်အမေမသိပါနဲ့ဒါပေမဲ့မမောင်ရဲ့ဇနီးကဒီစကားကိုကြားလိုက်ပြီးအမွေအားလုံးကိုသူတယောက်တည်းရကျင်တဲ့လောဘစိတ်ဝင်လာတယ်နောက်နှစ်တွေကြာသွားတဲ့အခါမှာတော့ခင်ထားရဲ့သားလေးလည်းလူငယ်တယောက်ဖြစ်နေပြီသူ့နာမည်ကတော့ငပြူးပေါ့အေးဘာလို့ဒီလောက်တောင်ရားနေရလဲမသိဘူးစေကိုမျိုးလိမ့်တာတော့မပြောက်ဘူးအမေသားလည်းအရွယ်ရောက်လာပြီအလုပ်သွားလုပ်တော့မယ်နော်အေးအေးသားလေးလမ်းမှာကျူးဆိုင်သွားနော်ငပြူလည်းအိမ်ကနေအလုပ်သွားဖို့ထွက်လာတယ်ဟူးလူဘဝဆိုတာလေမနက်မိုးလေးအိယာနိုးတာနဲ့စားဖို့တောက်ဖို့အတွက်ရုန်းကန်နေရပြန်ပြီအဲ့ဒီချိန်ရှင်းနားမှာဗလာကြီးနဲ့ကောင်ကလူတယောက်ကိုဝါရိုက်နေတာတွေ့လိုက်ရတယ်ငါပြောထားတယ်မလားငါမိမရှိမှမင်းပေါ်မလာနဲ့လို့ငါဘာမှလုံးမိလို့လေစကားမများနဲ့ရိုက်လက်စမ်းငါမိမတခြားယောက်ျားကိုကြည့်နေတာငါမကြိုက်ဘူးငါပြူလဲအဲ့ဒီလူကိုမြင်ပြီးကဲလိုက်တယ်ကဲရော့ကွာသေပါပြီဟာထိသွားပြီအဲ့ချိန်ဗလာကြီးနဲ့ကောင်ကလည်းအနောက်ကိုလှည့်လာပြီးဟဲ့မင်းနဲ့ပါဆိုင်လို့လေမင်းနဲ့ငါတွေ့မယ်အဲ့ဒီလိုပြောပြီးငပြူးရှေ့ရောက်ကိုပြေးလာခဲ့တယ်သူ့ရှေ့ရောက်တဲ့ဗလာကြီးကိုငပြူးလဲရော့ယူသွားကျေးဇူးများကြီးတင်ပါတယ်ဗျဗလာကြီးလည်းပတ်စံယူကအဲ့နေရာကနေထွက်သွားလိုက်တယ်အိုးဟိုသူ့ရဲကောင်းကြီးပဲမင်းသာရောက်မလာရင်
ငါတော့အသေးလဲခံရတော့မှတေးကြတယ်။အဲ့မင်းကဘာလို့မင်းရဲ့ပတ်စံတွေကိုသူ့ကိုပေးလိုက်ရတာလဲ။ပတ်စံဆိုတာလူ့သက်ထက်အရေးမကြီးပါဘူးဗျာ။မင်းစိတ်ထားတကယ်ကိုဖြူစင်တာပဲကွာ။ကျေးဇူးများကြီးတင်ပါတယ်နော်။ငါသားလေးလိုပဲသဘောကျမိသွားပြီ။ဒါနဲ့ခုကဘယ်သွားမလို့လဲ။ကျွန်တော်အလုပ်သွားမလို့ဗျ။ဒါပေမဲ့အခုတော့အိမ်ရင်ပြန်ရမယ်။ဘာလို့လဲဆိုတော့ပတ်စံအကုန်ကုန်သွားပြီလေ။သမင်းစားဖို့ပတ်စံအရင်ပြန်ယူပြီးမှပြန်သွားရမှာ။မပြန်ပါနဲ့တော့ကွာ။ငါပေးမယ်ရော့ယူလိုက်။ဟာဘာလို့ဒီလောက်အများကြီးလဲဗျာကျွန်တော်မြူရဲပါဘူးဗျယူထားလိုက်ပါငါ့ကိုကူညီပေးခဲ့တဲ့အတွက်ကျေးဇူးတို့ပြန်တာလို့ပဲသဘောထားလိုက်ပေါ့အားတော့နာတယ်ဒါပေမဲ့ယူထားလိုက်ပါမယ်ဗျာဒါဆိုကျွန်တော်အလုပ်မသွားတော့ဘူးအိမ်မဲပြန်တော့မယ်ဟင်ဘာလို့လဲအကူကကျွန်တော်ပတ်စံများကြီးပေးလိုက်တာလေဒီနေ့အလုပ်မသွားတော့ဘူးအေးပါကွာတော့ချက်စို့မင်းရောငါကိုယ်တိုင်လိုက်ပို့ပေးမယ်ဒီလိုနဲ့ငပြူးတော့လည်းအိမ်ကိုရောက်လာကြတယ်ဒါကျွန်တော်ရင်ရောက်ပါပြီခင်ထားလဲတာပြစ်တို့အတန်ကိုကြားတော့တကားကိုဖွင့်ပြီးတားရီတကားဖွင့်လာတဲ့ခင်ထားကိုမြင်တော့မောင်မောင်လဲစွန့်ရသွားတော့တယ်။ဘာလို့ဆိုသူ့ကိုကဲခဲတဲ့အဲ့ဒီကောင်လေးဟာသူ့နဲ့နှစ်ပေါင်းများစွာခွဲခွာနေရတဲ့တားရင်ဖြစ်နေတာကိုဟင်ခင်ထားမောင်မောင်အမေတို့နှစ်ယောက်ဘာတွေကြည့်နေကြတာလဲ။တယောက်နဲ့တယောက်သိနေကြလို့လား။ဒါတို့ရဲ့သားလေးဟုတ်လား။အိမ်ထဲဝင်ရအောင်သားမောင်မောင်ကခင်ထားကိုကြည့်ပြီးခင်ထားအကိုတောင်းပန်ပါတယ်။အကိုစကားကိုအရင်နားထောင်ပါအောင်။အကိုမှရွေးချယ်စရာမရှိခဲ့လို့ပါ။တကယ်ကိုတောင်းပန်ပါတယ်ဒီကလေးကအကိုတို့သားလေးဟုတ်တယ်မလားခင်ထားကမျက်ရည်ကြရင်ဒီကလေးကိုကျမတယောက်တည်းမွေးပြီးကျွေးမွေးလာခဲ့တာအရန်ဆင်းရဲခဲ့တယ်အမိုက်ကောက်ရောင်းပြီးမနက်ကနေညအထိအလုံးလုံးခဲ့ရတယ်ဒါပေမဲ့သားကိုတော့ဘယ်တော့မှငတ်မခံခဲ့ဘူးအခုရှင်လာတဲ့လမ်းတိုင်းပဲပြန်သွားလိုက်ပါအဖေဘာဖြစ်လို့လဲသားအဖေအမေကဘာမှလုပ်ခဲ့လို့လဲမင်းမေကဘာမှမလုပ်ခဲ့ဘူးသူကတစ္ဆာရှိတယ်ကြိုးစားတယ်ဆင်းရဲတာပဲရှိတာအဲ့ဒါဆိုဘာလို့အမေကိုထားခဲ့တာလဲမဟုတ်ဘူးသားအဖေမေကမင်းမေဆင်းရဲလို့သဘောမတူခဲ့ဘူးဒါကြောင့်အဖေမိဘစကားကိုမလွန်ဆန်နိုင်ပဲတခြားမိမနဲ့လက်ထပ်ခဲ့ရတာဒါပေမဲ့အဖေကမင်းမေကိုနေ့တိုင်းသတိရနေခဲ့တာပါကျေးဇူးပြုပြီးအကိုကိုနားလဲပေးပါနားလဲပေးုံနဲ့ဘာထူးမှလဲကောင်းလာမယ်ကိုနဲ့အတူအိမ်ကိုလိုက်ခဲ့ပါငါတို့မိသားစုအဖြစ်အတူတူပြပြရွှင်ရွှင်နေကြမယ်ရှင့်မိမရောသဘောတူမှာလားစစ်မပူနဲ့သူဆုံးသွားပြီပြီးတော့အခုအိမ်ဟာမိသားစုတွေကလည်းလူကောင်းတွေပါမင်းတို့ဘာမှမလုပ်ဘူးဒါဆိုအမေမှလည်းတခြားရွေးချယ်စရာမရှိတော့ဘူးဆင်းရဲဒုက္ခတွေလည်းမခံချင်တော့ဘူးဒီလိုနဲ့မမောင်လဲခင်ထားတော့သားမီးကိုအိမ်ခေါ်လာခဲ့လိုက်တော့တယ်အိမ်ရောက်တော့ဒါငါမိမနဲ့ငါသားနှစ်ပေါင်းများစွာခွဲခွာခဲ့ရတာဒီနေ့ကစပြီးဒီအိမ်မှာအတူလာနေကြတော့မယ်ဒီအိမ်မှာလာနေရမှာဟုတ်လားလာထဲဝင်ပြီးအနောက်ကြအောင်ဟုတ်ကဲ့ငါပြူးတော့ထွက်သွားပြီးတစ်ဖက်မှာတော့အမေမယုံနိုင်ဘူးအဖေကအပြင်မှာမင်းငယ်တောင်ရှိနေတယ်အဲ့ဒီအပြင်ကျွန်တော်လောက်အရွယ်ရှိတဲ့သားတောင်ရှိသေးတယ်ဒီလိုသာဆိုရင်အဖေရဲ့အမှုတွေအဲ့ဒီကောင်လက်ထဲရောက်သွားမှာလားမဖြစ်နိုင်ဘူးအမေအသက်ရှိသူတွေအဲ့ဒီလိုအဖြစ်မခံဘူးဒါဆိုဘာလုပ်ကြမလဲသူတို့နှစ်ယောက်ကိုအမျိုးမျိုးဒုက္ခပေးမယ်နေလို့မရအောင်ဖိအားပေးမယ်နောက်ဆုံးသူတို့ကိုယ်တိုင်အဲ့ဒီအိမ်ကနေထွက်ပြေးအောင်လုပ်မယ်အမေကတကယ်မိုက်တာပဲချီးကျူးရလို့သဘောထားလိုက်မယ်ကျွန်တော်ဆဲနေတာလေအမေရဲ့အဲ့ဒီနေ့ကစပြီးငပြူးတော့သားမီးနှစ်ယောက်လည်းအိမ်ကိုပြောင်းလာကြတယ်ဒါပေမဲ့အရှိကြီးနဲ့သူ့မိကတော့သူတို့ကိုနှင်ထုတ်ဖို့အစီအစဉ်ဆွဲထားတာပေါ့အိမ်ကြီးကတော့ကြီးလိုက်တာအမေပြင်းလိုက်တာဘာလို့ရမှန်းတော့မသိဘူးဟေးငကားသီးပီဇာစားချင်တယ်ကွာအခုချက်ချင်းသွားဝက်ပေးဘာငကားသီးပီဇာဟုတ်လားငါအသက်ဒီလောက်ကြီးလာတာတခါမှမကြားဘူးဟေးအဝတ်စားလဲကြည့်သွားပြီမိဖို့တိုက်ပေးဟုတ်ကဲ့ခင်ထားလဲတေချာတိုက်ပေးလိုက်တယ်ပြီးပါပြီရှင်မရသေးဘူးထပ်တိုက်ပေးလိုက်ပြန်တယ်အခုရပြီလားမရသေးဘူးဒီထက်ပုံညီအောင်ထပ်တိုက်အေးအဲ့ဒီလိုလို့စမ်းမကြခင်သူတို့မခံမရနိုင်ဖြစ်လာလိမ့်မယ်ခင်ထားလဲအောင်ကြီးတိခတ်ပြီးဆက်လုပ်ပေးတယ်ပီဇာတော့ဝယ်တော့ငပြူးကလည်းပြန်ရောက်လာပြီးငကားသီးပီဇာမရှိတော့ဘူးဗျမရှိနိုင်ငံခြားထိသွားရှာခဲ့ဟင်အော်ဒါတော့ဒီတစ်ခါတကယ်ညီသွားပါပြီရှင်ဘာမှလည်းအသုံးမကျတွန့်ကျင်နေတာပဲအဲ့ဒီချိန်မောင်မောင်ရောက်လာပြီးဟေးဘာတွေအော်ဟစ်ဆူညံနေကြတာလဲဘာဖြစ်လို့လဲအော်ဟုတ်ဘာမှမဖြစ်ပါဘူးကိုရဲ့သူတို့နဲ့ရင်းနှီးအောင်မိတ်ဆက်နေကြတာပါအော်ဟုတ်လားဒါဆိုကိုအလုပ်သွားလိုက်အောင်မေမောင်မောင်ထွက်သွားပြီးနောက်ဒီအိမ်မှာကြကြနေနေအောင်စူးစမ်းထားအောင်မကြခင်ဘာဖြစ်မလဲသိလာလိမ့်မယ်ငပြူးကလည်းအမေကျွန်တော်ဆိုင်ကုန်လုံးလိုက်ရှာပြီးပြီငကားသီးပီဇာဆိုတာမရှိဘူးမရှိရင်ဆက်ရှာနိုင်ငံခြားအထိသွားရှာရမယ်ဆိုလဲသွားရှာငပြူးကစိတ်တက်ကြသွားတယ်ဒါပေမဲ့ဘာမှမတတ်နိုင်ဘူးသူတို့အမင်ပေးသမျှကိုလုပ်နေရတာပဲတစ်ဖက်မှာတော့
အစီအစဉ်တိုင်းဆက်လုပ်ကြမယ်ဒီအမေနဲ့သားကိုဘယ်နည်းနဲ့ဖြစ်ဖြစ်အိမ်ရထွက်သွားအောင်လုပ်ရမယ်ခဏကြာအကိုကြီးကျမနဲ့သားရဲ့ရတနာတွေအကုန်ပြောက်သွားပြီဘာမှရှာမတွေ့တော့ဘူးသူတို့နှစ်ယောက်ပြောင်းလာပြီးမှပျောက်တာဟုတ်တယ်ဖေသူတို့ခိုးတာတေးကြတယ်ဘာအိမ်ထဲမှာတခိုးရှိလို့ပြောတာလားဟုတ်တယ်သူတို့ခံကိုသွားရှာကြအောင်ကိုတော့သူတို့ဒီလိုလုံးမဲ့လို့လုံးဝမဟုတ်ဘူးထင်တာပဲဒီတစ်ခါတော့ကျမကိုယုံလိုက်ပါကောင်းပြီသူတို့လည်းခင်ထားတော့အခန်းထဲဝင်ရှာလိုက်ကြတယ်ဘာကိစ္စလဲရှင်ငါတို့ရဲ့ရတနာတွေတွေ့မိလားမတွေ့ပါဘူးဘာဖြစ်လို့လဲဒါဆိုဒီတက်တာတွေကပစ္စည်းတွေကဘာလဲဖွင့်ကြည့်လိုက်တဲ့အခါမှာတော့ပျောက်နေတဲ့ရတနာတွေအကုန်လုံးအဲ့ဒီထဲမှာရှိနေတယ်ခင်ထားလဲအံ့ဩသွားတယ်ဒါဘလို့ရောက်လာတာလဲဒီတစ်ခါတော့ဖြည့်စမ်းဒါကဘာလဲတခိုးမကျမမခိုးပါဘူးဒီတက်တာသူ့ဘာသာသူလမ်းလျှောက်လာတာဖြစ်မယ်အဲ့ဒီလိုပဲဖြစ်နိုင်မလဲကျွန်တော်အမေဒီလိုမျိုးဘတော်မှမလုပ်ဘူးတက်တာသူ့ဘာသာသူလမ်းလျှောက်လာတယ်ဟုတ်လားမွေးကလေးကအခုထိလမ်းလျှောက်တဲ့တက်တာတစ်လုံးမှမတွေ့ဘူးဒီလိုဆွဆွဲတာကိုကျမလက်မခံနိုင်ဘူးဒီလိုဆိုအတူနေလို့မဖြစ်တော့ဘူးမမောင်ကစိတ်မကောင်းစွာနဲ့မင်းတို့မတက်မတာဖြစ်နေတယ်ဆိုရင်ကိုတို့အမေနဲ့သားဒီအိမ်ကနေထွက်သွားပါမယ်။သွားစားစို့သားမလုပ်ပါနဲ့ခင်ထားမတားပါနဲ့တော့သူတို့လိုလူရုံမှလို့လူတွေကိုလုံးဝအလွတ်မပေးသင့်ဘူး။ဒီတစ်ခါတင်ငန်းစာကောင်းကောင်းရမှနောက်တစ်ခါဒီလိုမလုပ်ရဲတော့မှာ။ဒီလိုနဲ့အရှိကြီးနဲ့သူ့မေပြက်ကလတ်စိန်တို့ရဲ့အချမ်းစီအောင်မြင်သွားတာပေါ့။မမဟာခင်ထားနဲ့ငပြူးတို့ကိုတကိုးလို့မယုံချင်ပေမဲ့တက်တင်နဲ့တကွာဆိုတော့ယုံလိုက်ရလေရဲ့။ခင်ထားတို့သားမီးနှစ်ယောက်လည်းအိမ်ကထွက်သွားခဲ့ရတယ်။ဒါပေမဲ့မမောင်ကတော့ခင်ထားတို့ခိုးတယ်ဆိုတာမယုံပါဘူး။ဒါတကယ်ဖြစ်နိုင်ပါမလားခင်ထားကဒီလိုလူမျိုးမဟုတ်နိုင်ပါဘူးတားငပြူးကလည်းလူကောင်းလေးပါဒီလိုကိစ္စဘလို့ဖြစ်သွားတာလဲအဲ့ဒီချိန်မှာပြကလတ်စိန်ကတော့ပျော်မြူးနေလေရဲ့အောင်မြင်သွားပြီသားကြီးအခုဆိုငါတို့အမွေကိုလာလို့မဲ့လူမရှိတော့ဘူးအမွေအားလုံးငါတို့ပဲရတော့မယ်ဟုတ်တယ်မေအမေကတကယ်ညံကောင်းတာပဲဒီကပါနှစ်ကောင်ကိုအိမ်ကမောင်းထုတ်နိုင်ခဲ့ပြီကျွန်တော်လိုစမတ်ဖြစ်တဲ့သားကိုမွေးထားတာနဲ့တည်းအမေဒီလိုကောင်းကျိုးတွေရတာပေါ့ဗျာမမဟာမတော်တဆအကုန်လုံးကိုကြားသွားပြီဒါဆိုအားလုံးကမင်းတို့လက်ချက်ပေါ့မဖြစ်ဘူးခင်ထားနဲ့သားဘယ်ရောက်သွားပြီလဲအမြန်လိုက်ပြီးအမှန်တရားကိုဖော်ထုတ်ရမယ်မမဟာခင်ထားတို့နောက်အမြန်လိုက်သွားပါတယ်ခင်ထားမသွားပါနဲ့ကိုတောင်းပန်ပါတယ်ကိုထင်လွဲခဲ့တာတကယ်တော့အဲ့ဒီအမေနဲ့သားမင်းတို့ကိုထောင်ချောက်စင်ပြီးအိမ်ကနေမောင်းထုတ်တာကျေးဇူးပြုပြီးကိုစီပြန်လာပါကျမတို့လွတ်ပေးပါတော့ကိုမမောင်ခံစားရတာနဲ့လုံလောက်နေပါပြီသူတို့မမမှန်မှန်ကျမတို့အဲ့ဒီအိမ်ကိုမပြန်ချင်တော့ဘူးဟုတ်တယ်အမေပြောတာမှန်တယ်ကျွန်တော်တို့ဘာသာဆိုလူစင်းရဲပေမဲ့စိတ်ချမ်းသာတယ်ကျမတို့ကိုသာလှုပ်ပေးလိုက်ပါဒါဆိုကိုအိမ်တစ်တလုံးဝယ်ပေးမယ်လေကိုကိုမျက်ဆက်ပါနေတော့ခင်ထားကိုတက်တက်လုံးစစ်စင်းရဲလာတာပါကွာဒီကိစ္စကိုဘယ်သူမှမသိစေရဘူးခင်ထားလည်းလက်မခံချင်ပေမဲ့နောက်ဆုံးမှသဘောတူလိုက်တယ်အိမ်ဟောင်းကိုပြက်ခေါ်သွားရင်ပြဿနာထပ်ဖြစ်မယ်ဆိုတာသိတာကြောင့်အိမ်တစ်ဝယ်ပေးပြီးဇနီးဟောင်းမသိအောင်စီစဉ်ပေးလိုက်တယ်တစ်ဖက်မှာတော့ပြက်ကလတ်စိန်ဟာလင်းဖြစ်သူကိုလက်ဆတုံးဖို့ကြံနေပါတော့တယ်တားရီအမေကိုယ်တိုင်ဖြော်ထားတဲ့လင်းမော်ယူအဖေစီယူသွားပေးလိုက်အဖေတောက်လိုက်ရင်ပိုသက်သာသွားလိမ့်မယ်ဒါလည်းတောက်ကြည့်ချင်တယ်မရဘူးလုံးဝမတောက်ပါဘူးဘာမှလည်းမမေးနဲ့ဟုတ်ကဲ့အရှိကြီးလည်းသူ့အမေထူးဆန်းနေတယ်လို့တွေးမိပေမဲ့ဘာမှထပ်မမေးတော့ဘူးအဖေအမေကလင်းမော်ယူပုတ်ခန့်လိုက်တယ်မမဟာလင်းမော်ယူကိုတစ်ချက်ကြည့်လိုက်ပြီးထူးဆန်းလိုက်တာဒီမိမငါ့ကိုအစိတ်ခတ်ဖို့ကြံနေတာများလားဟုတ်တယ်လေထူးထူးဆန်းဆန်းမလုပ်ဖူးတာတွေလာလုပ်နေတာကိုတေချာတွေးမိလိုက်တော့ तू မတောက်ရဲတော့ဘူးအဲ့ဒီချိန်မှာအရှိကြီးလဲသူ့မေစီပြန်လာပြီအဖေတောက်ပြီးပါပြီအောင်မြင်ပြီကွဒါပေမဲ့အဲ့ဒီလိမ္မော်ရီကိုမမဟာအပေါ်ရက်ကနေတွန်းပစ်လိုက်တာပြက်ကလတ်စိန်ရဲ့ပါဇက်ထဲတဲ့ဝင်သွားတယ်ရဲ့အမေနိုးပါဦးကဲကြပါဦးအရှိကြီးတအားထိတ်လန့်သွားတယ်ဟာအမေတော့လိမ္မော်ရီကြောင့်အသက်ရှူရပြီးတည်သွားပြီဒါအဖေစီပုတ်ခိုင်းလိုက်တဲ့လိမ္မော်ရီနဲ့တူနေတယ်သားတောက်မယ်ဆိုတာတော့မပေးဘူးဒါဆိုအဲ့ဒီလိမ္မော်ရီထဲမှာအစစ်ခတ်ထားတာပေါ့အဖြစ်ဆိုးလိုက်ကြည့်လားအမေရဲ့အမှန်ကပြက်ကလတ်စိန်လုပ်တဲ့မကောင်းမှုကတပတ်ပြန်လဲလာပြီသူကိုယ်တိုင်အဲ့ဒီရဲ့စိတ်ရည်ကိုတောက်မိလို့တိတ်ဆုံးသွားခဲ့တာပေါ့အမေပြန်လာပါတားရန်လွမ်းတယ်မမောင်ကတော့တားရီမင်းမအမေမရှိတော့ပေမဲ့အဖေရှိပါသေးတယ်ဒီမှာဒါမင်းရဲ့အမေတဲ့ဟိုကတော့မင်းရဲ့အကိုဒီနေ့ကစပြီးညီကိုတွေချစ်ချစ်ခင်ခင်နေကြပါတော့အရှိကြီးကတော့သူ့အမေမှိုင်းတွေမိနေတဲ့သူမို့မာနတွေနဲ့တင်းခံနေတာပေါ့မလို့ဘူးကျွန်တော်မှဘာအကိုမှမရှိဘူးအမေအစားလည်းမလို့ဘူးကို့ဘာသာကိုစောက်ရှောက်နိုင်တယ်ဗျသူ့မေတည်သွားတာကိုအရှိကြီးလုံးဝလက်မခံနိုင်ဘူးခင်သားနဲ့ငပြူးတို့ကြောင့်လို့အပြစ်တင်ပြီးလက်စားချီပုံဆုံးဖြတ်လိုက်တယ်တနေ့မှတော့အကိုအပေါ်ခဏလိုက်ခဲ့ဘာကိစ္စလဲလာကြည့်စရာရှိတယ်
ငပြူးလိုက်ယုံပြီးအစာဦးဘော်ကိုလိုက်တက်သွားတယ်။ရုတ်တရက်အရှိကြီးကငပြူးကိုအစာဦးဘော်ကနေတွန်းချဖို့ကြိုးစားလိုက်တယ်။ဒီတခါတော့မင်းသိရမယ်။မင်းပြန်နိုင်မှပဲအသက်ရှင်လိမ့်မယ်။မပြန်နိုင်သိပြီတော့။ငပြူးပြုတ်ကျသွားတဲ့အချိန်မှာအပြင်ကပြန်လာတဲ့သူ့အဖေဦးမမောင်ဘော်ကိုကျသွားလို့မသိခဲ့ပါဘူး။အရှိကြီးကတော့ကြောက်လန့်ပြီးထွက်ပြေးသွားပါတော့တယ်။မမောင်လည်းဒေါသတအားထွက်သွားပြီးအရှိကြီးမင်းဘယ်မှာလဲ။မင်းကဘလို့ဖြစ်ပြီးအကိုတွန်းချရတာလဲ။အရှိကြီးကအဲ့ဒီနေ့ကစပြီးအိမ်ကထွက်ပြေးသွားတယ်။အိမ်ပြေးဘဝရောက်သွားလေရဲ့။နှစ်တွေကြာသွားတယ်။အရှိကြီးဟာလုံးဝအိမ်မပြန်ရဲတော့ပဲလမ်းပေါ်မှာအိုးမဲအိမ်မဲတောင်းဆရဲ့အသက်ဆက်နေရတယ်။တစ်ဖက်မှာတော့မောင်မောင်ခင်ထားနဲ့ငပြူးတို့မိသားစု၃ယောက်ဟာပျော်ရွှင်တဲ့မိသားစုဘဝကိုရရှိသွားတော့တယ်။မောင်မောင်ဘဝမှာဒီလိုပျော်ရွှင်မှုမျိုးတစ်ခါမှမရခဲ့ဘူးပါဘူး။ဒီနေ့မှလမ်းမေးတနေရာကနေအရှိကြီးဟာပျော်ရွှင်နေတဲ့သူတို့မိသားစုကိုကြည့်ပြီးမဟုတ်ဘူးအဲ့ဒီလိုပြည့်ပြည့်စုံတဲ့မိသားစုဘဝကငါ့အတွက်ဖြစ်ရမှာမင်းတို့မဟုတ်ဘူးငပြူးရမင်းတို့ငါဘတော်မှအေးချမ်းခွင့်မပေးဘူးနောက်ကနေတိတ်တဆိတ်ချောင်းရစ်ဖို့လိုက်လာတဲ့အရှိကြီးဟာကိုအာကုတုံနဲ့ကိုကားထိုက်ပြီးပွဲကြီးပြီးတည်ဆုံးသွားပါတော့တယ်ဒါပေမဲ့မောင်မောင်တို့တွေကတော့ကားဘရိတ်ဖမ်းတန်တွေကြားပေမဲ့ကိုအောင်နဲ့ကိုဆိုတော့မသိလိုက်ပါဘူးလာဟိရွှေရှင်သွားကြည့်ကြအောင်ဒီလိုပြောပြီးပျော်ပျော်ရွှင်ရွှင်ဆက်လျှောက်သွားကြပါတော့တယ်ဇလန်းလေးရဲ့အဆုံးသတ်မှာတော့အရှိကြီးနဲ့သူ့မိပြက်ကလတ်စိန်ဟာလောဘနဲ့အညှို့တေးကြောင့်မလုံးတင်တာတွေလုပ်ခဲ့ပြီးနောက်ဆုံးဘာမှမကြံတဲ့ဘဝကိုရောက်သွားပြီးအသက်သေဆုံးသွားခဲ့ရတယ်။ခင်ဗျားတို့သားမိကတော့မမောင်ရဲ့ပိုင်ဆိုင်မှုတွေကိုတခါမှမမျှော်လင့်ခဲ့ကြပဲ။စိတ်ထားကောက်မှုနဲ့တစ္ဆာရှိမှုကြောင့်နောက်ဆုံးမှမိသားစုအဖြစ်ပြန်လည်ပေါင်းစည်းပြီးပျော်ရွှင်စွာနေထိုင်သွားကြပါတော့တယ်။